Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ MI Repeater Pro ထက် function နဲ့ပိုများတယ်ပို့ပြီးတော့ line ဆွဲရလဲပိုကောင်းတဲ့ MI 4C router ကို review လေးအနည်းငယ်နဲ့ဘယ်လို set လုပ်ရမလဲချိတ်ဆက်ရမလဲဆိုတဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးကိုမစခင်မှာမိတ်ဆွေတို့ဒီလိုမျိုးအသုံးဝင်တဲ့ technology tip and trick ဗီဒီယိုလေးတွေကိုသင်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးသွားဖို့အရင်တောင်းဆိုချင်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ကြအောင်ကျွန်တော်အခုပြထားတဲ့ MI 4C router ဆိုတာကပြင်မ Wi-Fi ဆက်တို့ SIM router တို့လိုမျိုး internet ကို direct provide လုပ်ပေးတာမျိုးတော့မဟုတ်ပါဘူးပြောမယ်ဆိုလို့ရှိရင်တော့ SIM ကတ်ထည့်ပြီးသုံးလို့ရတဲ့ router ဆက်မျိုးမဟုတ်ဘူးပေါ့မိတ်ဆွေတို့ရဲ့မျက်လုံးထဲမှာမြင်အောင်ပြောမယ်ဆိုလို့ရှိရင် MI Repeater Pro တို့လို Wi-Fi extender တက်ပဲအသုံးပြုလို့ရတာမျိုးပါ MI 3C MI 4တို့လိုမျိုး 5 GHz တော့ support မပေးပါဘူး MI 4C က 2.4 GHz ပဲ support ပေးပါတယ်ဒါပေမဲ့ MI Repeater Pro နဲ့ပြန်ရှင်ရင်တော့လေ MI 4C က quality ဘိုင်းမှာရော function ဘိုင်းမှာပါအများကြီးတာတာကိုတွေ့ရပါတယ်ကိုမသုံးစေချင်တဲ့ Wi-Fi ကို hide လုပ်ထားမလားအသုံးပြုမဲ့လူဦးရေနဲ့ device အရေအတွက်ကိုကန့်သတ်ထားမလားဒါမှမဟုတ် Wi-Fi area range ကိုချုပ်ညင်တာချဲ့ချင်တာစသဖြင့်ပေါ့ဒီအကြောင်းအရာလေးတွေကိုလည်းကျွန်တော်ဒီဗီဒီယိုလေးထဲမှာပြပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့ကငွေသုံးနိုင်တယ်ဆိုလို့ရှိရင်တော့ performance ကောင်းကောင်းပို့ရတဲ့ MI 3C MI 4တို့ router တွေကိုဝယ်သုံးဖို့အကြံပြုချင်ပါတယ် budget ချွေသားခြင်းတဲ့သူတွေအတွက်ကတော့3000ပတ်ချလဲစည်းနဲ့ရနိုင်တဲ့ဒီ MI 4C လေးကိုရွေးချယ်နိုင်ပါတယ်ကဲဒါဆိုအခုကျွန်တော်က MI 4C router ကိုအသုံးပြုနည်း repeater မှုနဲ့ချိတ်ဆက်နည်းအပြင် router setting တွေက Wi-Fi username နဲ့ password ပြန်ပြောင်းတာ router setting ရဲ့ password ကိုပြန်ပြောင်းတာတွေပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အခုပထမဦးဆုံး MI 4C router ရဲ့ Wi-Fi ကိုချိတ်ထားပါမယ်ပြီးရင် Chrome လို့ browser ကနေပြီးတော့ MI 4C router setting နဲ့ဝင်ဖို့အတွက် default IP address ဖြစ်တဲ့ 192.168.31.1 နဲ့ဝင်လိုက်ပါမယ်ဖုန်းနဲ့နေ laptop နဲ့နေလုပ်လို့ရပါတယ်ဝင်ပြီးသွားရင်တော့ကျွန်တော်တို့ဒီနေရာမှာ region ကိုရွေးပေးရပါတယ်ကိုရွေးလိုက်တဲ့ region ရဲ့ဘာသာစကားကိုအသုံးပြုရတာဖြစ်တဲ့အတွက်အဆင်ပြေတဲ့ region ကိုရွေးလို့ရပါတယ်ကျွန်တော်ကတော့ United Kingdom region ပဲရွေးလိုက်ပါတယ်ပြီးရင်အောက်က read and agree to Wi-Fi router user agreement and privacy agreement ကိုအမှတ်ချစ်ပြီးတော့ final လေးကိုနှိပ်လိုက်ရင်ရပါပြီဒီဟာလေးဟာ network cable နဲ့ချိတ်ဖို့အတွက်ရှာပေးနေတဲ့သဘောပါဒါပေမဲ့ကျွန်တော်တို့က wireless repeater အနေနဲ့သုံးပါဆိုတော့အောက်က continue setup without connecting a network cable ဆိုတာလေးကိုရွေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီ Wi-Fi access point ဆိုတဲ့ဟာလေးကိုရွေးလိုက်ပါမယ်ဒီဟာကအခုအနားမှာရှိတဲ့ Wi-Fi တွေကို scanning လုပ်နေတာပါဒါလေးကိုကျွန်တော်တို့ကခဏစောင့်ရပါမယ်ကဲအခုဆိုလို့ရှိရင်အနားမှာရှိတဲ့ Wi-Fi list တွေပေါ်လာပါပြီဒါဆိုရင်ကျွန်တော်တို့ကချိတ်ချင်တဲ့ Wi-Fi ကိုယူလိုက်ပါမယ်ဒီနေရာမှာကျွန်တော်တို့ကမူလ Wi-Fi ဆက်ရဲ့ password ကိုထည့်ပေးရပါမယ်ဒီဟာလေးကတော့အခုလက်ရှိ Wi-Fi router 4C ရဲ့ကိုသုံးချင်တဲ့ password နဲ့နာမည်ကိုထားလို့ရပါတယ်ကျွန်တော်ကအခုစမ်းပြထားတာဆိုတော့ Wi-Fi name ကို 4C test နဲ့ password ကို1234568ဆိုပြီးတော့ထားလိုက်ပါမယ်ပြီးရင်ကျွန်တော်တို့ next ကိုနှိပ်လိုက်ပါမယ်ဒီအဆင့်လေးပြီးပြီဆိုရင်တော့ကျွန်တော်တို့ခဏဆောင်ပြီးတော့ MI 4C router ကို9မိနစ်လောက်ပိတ်ပြီးတော့ပြန်ဖွင့်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ repeater configuration ကအောင်မြင်စွာပြီးဆုံးသွားပါပြီကျွန်တော်အခုဒီတစ်ခါ MI 4C router setting အကြောင်းကို run through လေးပြပြပေးသွားမှာဖြစ်ပါတယ် router setting တွေကိုဝင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကစောစောကလုပ်ခဲ့သလိုမျိုးပဲ Wi-Fi ကိုရင်ချိတ်ပြီးပြီဆိုလို့ရှိရင် browser တွေကနေပြီးတော့ 192.168.31.1 နဲ့ဝင်လိုက်ပါမယ်ရှေ့မှာကျွန်တော်ပြထားပြီးပြီဆိုတော့အဲ့ဒီစင်ကိုကြော်ပြီးတော့ကျွန်တော်ဒီနေရာကနေပြီးတော့စပြပေးထားပါတယ်ဒီနေရာမှာကျွန်တော်တို့ default router password သို့မဟုတ်ကျွန်တော်တို့ကိုယ်တိုင်ထားထားတဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ router setting တွေကိုရောက်ပါပြီကျွန်တော်တို့ setting နေရာလေးကိုသွားလိုက်ပါမယ် Wi-Fi setting မှာက Wi-Fi set ကိုအဖွင့်ပိတ်လို့ရတဲ့ဟာလေးပါပါတယ်အပေါ်ကတန်းအောင်ဆိုတဲ့ဟာလေးကဖွင့်ထားတာပါတန်းအောင်ဆိုရင်တော့ပိတ်လိုက်တာပါ
ဒီနေရာမှာက Wi-Fi နာမည်ကိုပြောင်းလို့ရပါတယ်နမူနာအနေနဲ့ကျွန်တော် test me Wi-Fi 4C ဆိုပြီးတော့ထားလိုက်ပါမယ် password ကို98965432လို့ထားလိုက်ပါမယ် high network ကတော့တကယ်လို့ကိုယ့် Wi-Fi ကိုတခြားလူကိုမသုံးစေချင်လို့ဖွက်ထားခြင်းဖွက်ထားလို့ရပါတယ် signal strength ကတော့ Wi-Fi ထုတ်လွှတ်တဲ့အကွာအဝေးကိုခြုံလို့ချဲ့လို့ရပါတယ် high standard low ဆိုပြီးတော့သုံးစေရှိပါတယ်ဒီ guest Wi-Fi ကတော့အိမ်ကိုဧည့်သည်လာလို့ကိုယ့် Wi-Fi password ကိုလည်းမပေးချင်ဘူးဒါပေမဲ့ဧည့်သည်ကိုလည်းအားနာတယ်ဆိုလို့เนาะဒီယာယီ Wi-Fi user name နဲ့ password ကိုတန်းလွန်လုပ်ပြီးတော့တက်ပေးသုံးလို့ရပါတယ်ကိုပြောင်းချင်တဲ့ setting တွေကိုပြောင်းပြီးသွားလို့ရှိရင် save နှိပ်လိုက်ပါအဲ့ဒါဆိုရင်ရပါပြီကျွန်တော်တို့ဒီ security ဆိုတဲ့အထဲမှာ chain administrator password ဆိုတဲ့နေရာမှာတော့ router setting password ကိုပြောင်းလို့ရပါတယ်ကိုထားချင်တဲ့ password ကိုထားပြီးပြီဆိုလို့ရှိရင်တော့ save နှိပ်လိုက်ရင်ရပါပြီဒါလောက်ဆိုလို့ရှိရင်တော့မိတ်ဆွေတို့သိတဲ့ MI4C router setting အကြောင်းအရာလေးတွေစုံသလောက်ဖြစ်သွားပါပြီကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဈေးစကားအနေနဲ့အသုံးပြုလို့အဆင်ပြေမဲ့ electronic ပစ္စည်းလေးတွေ Tick and Trick ဗီဒီယိုလေးတွေကို channel မှာအမြဲတင်ပေးနေတာမလို့ channel လေးထဲမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးသားဖို့လည်းထပ်မံတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးပါ